อ๋อวัวก็เลี้ยงในนาบ่ยาวัวดีเลยมาเลยก้าวในวัวดีเลยเลี้ยงยาวมาละผมว่าลูกพี่กันเนี่ยดูท่านเนี่ยที่เขาดีเลยภาวนาบ่ได้สระเลยอ่ะสามัญดีคู่บุคคลบุคคลไปเขียนอ่ะอากูตัวดีใจดีเนี่ยเชื่อใจได้ขนาดนั้นท้องท่าเลยแบบนั้นเสียทุกเดือนลูกพี่ที่นั่นเตียงอะไรเนาะที่เขาชี้เลยลูกพี่เลยที่นั่นเตียงอะไรไปอ่ะพี่กันท่านอะไรดูท่านเนี่ยดูดูบาร์ดูสิเนี่ยไปที่นั่นท่าอะไรแบบนั้นไอ้เด็กก้าวในวัวดีเลยอ่ะบ่ตัวละเอลวิออกก็เนี่ยวูเลยเลยสราดอ่ะโชคเช่นนี้อะไรรู้แต่โชคเช่นนี้อะไรรู้ไอ้ลุงนี่ดูดีกว่าทำก็เนี่ยวูเลยอ่ะวูก็เลยก็เนี่ยวูมันก็เนี่ยวูสิ่งเดียวเอ้ยลุงดูยังที่ยาก็เนี่ยวูเลยดูดูเนี่ยมันก็เนี่ยวูเลยคือคุณจ้าเลยอ่ะไอ้ลุงไม่ยาวพี่อ่ะดูดูเนี่ยเลยมันก็เนี่ยวูเลยเลยอ่ะเว้ยที่ยาเรามันก็เนี่ยวูกูเดี๋ยวมีอะไรมาเลยเราใช่ไหมเพราะว่าเนาะที่ยาดูดูเนี่ยก็รอดูดูเนี่ยก็မကောင်းတဲ့ဝတ်လဲတယ်လို့ကောင်းတဲ့ဝတ်နဲ့လည်းဘုသူတင်လဲနိုင်တယ်။ဘောလို့စင်တော့ဘုသူတင်နေပဲတရားဆောက်တည်နေကြတာပဲဒါနာပြုနေကြတာပဲ။ဒီပါဒီပါတရားတွေလည်းဘုသူတင်နေပွားနေကြတာပဲ။ဒါလည်းကောင်းတဲ့ဝတ်တွေပဲဗျာ။အဲ့လိုဆိုတော့ဘုသူတင်လဲကောင်းတဲ့ဝတ်လဲတယ်။မကောင်းတဲ့ဝတ်လဲလဲတယ်။အရိယာတော့မကောင်းတဲ့ဝတ်တော့သိစိုးစိုးဝါးဝါးဆိုရင်အရိယာပဲတိပါဘူး။နည်းနည်းပါးပါးမကောင်းတဲ့ဝတ်တော့အရိယာလည်းလဲသေးတယ်။ကောင်းတဲ့ဝတ်လဲအရိယာလည်းလဲတကယ်ကိုအရိယာရဲ့အဆုံးအထိရောက်တဲ့အရဟန္တဖြစ်သွားပြီဆိုမှဘာဝတ်မှမလဲတော့မကောင်းတဲ့ဝတ်လည်းမလဲတော့ဘူးကောင်းတဲ့ဝတ်လည်းမလဲတော့ဘူးဆိုတော့အဲလိုပြောရအောင်ဆိုတော့ဝတ်နဲ့လွတ်လပ်တာကိုမဟုတ်တော့ဘူးသူကိုယ်ပိုင်အတိရဲ့ဥဆောင်မှုနဲ့အတိရဲ့ခွင့်ပြုချက်အတိုင်းထားတိုင်းသူအလုံးလုံးတာဖြစ်တယ်ပြောသူကလဲပတ်ပြီးလုပ်တာမဟုတ်တော့ဘူးဥမာသူကိုယ်ရင်ဧည့်သည်လာတယ်ကိုသူ့အိမ်သွားခဲ့တော့ကိုယ့်ကိုစားကောင်းတော့ဖွယ်တယ်နဲ့ကြွေးတယ်อ่าตุ้ยนอนงาซาก้องตอกขวยเนี่ยจุยอ่ะเอ้งาเองล่ะแล้วงาซาก้องตอกขวยจุยมาสวยหาเนี่ยเออไอ้หลูนี่ว่าเราดาวุเตียะหลุดอ่ะบ่เปียตุ้ยเองตั้วลูกซาก้องตอกขวยจุยดาเนี่ยกูเองล่ะได้คําซาก้องตอกขวยจุยอ่ะหมดแค่เนี่ยอ่าดีปู่กูတော့ဖြင့်จีๆฟิวๆเนี่ยตะคาเรซาก้องตอกขวยกูจุยกูจุยมางาจุยเสียแล้วสินี่ล่ะตุ้ยมาแล้วเว้ยไอ้หลูซาตอกขวยยังด้วยหลูอัดนี่แหละลูกกูไรเองอติบ่เปียตับังกายกรรมမနောပုဗ္ဗင်ကမာဟောညာနာပုဗ္ဗင်ကမာညာနာနုပရိဝတ္တံ ਨੇ ဒါလို့ရှိတယ်မဟုတ်လားဗျာသဗ္ဗံဝစီကမ္မံသဗ္ဗံမနောကမ္မံညာနာပုဗ္ဗင်ကမာညာနာနုပရိဝတ္တံသဗ္ဗံကာယကမ္မံဝစီကမ္မံမနောကမ္မံဆိုတာကိုယ်နှုတ်နှလုံးအကုန်လုံးပေါ့ဗျာကိုယ်နဲ့လှုပ်တဲ့အာမန္တမြနှုတ်နဲ့ပြောဆိုတဲ့မြမန္တမြအဲ့လိုပဲစိတ်မနောနဲ့ကြံစားရတာမန္တမြဒါဟိုသဗ္ဗံပြောတာပါပဲနော်ကိုယ်နှုတ်နှလုံးအကုန်လုံးပေါ့နော်ကိုယ်နှုတ်နှလုံးလှုပ်ရှားမှုအကုန်လုံးဟာညာနာပုဗ္ဗင်ကမံညာနာဆိုတာအတိတရားပေါ့နော်ပုဗ္ဗင်ကမဆိုတာရှေ့သွားရှိရမယ်ပေါ့နော်ညာနာရှေ့သွားရှိရမယ်ဆိုညာကရှေ့ရနေပြီးတော့ဒါလုံးတင်တာဘယ်လိုလို့ဆိုတာကိုသိရအောင်ညာရှေ့သွားတယ်လို့ပြောတာနော်အဲကိုနှုတ်နှလုံးနဲ့ကိုနှုတ်နှလုံးနဲ့ကိုထုတ်ရှားတဲ့ဟာမှာဘုတရားရှိလို့လုံးတာမဟုတ်ဘူးညာနဲ့လုံးတာညာရှေ့သွားရှိလို့အတိညာအတိနေလို့လုံးတာဟုတ်လားဝတရားရလောက်တာမဟုတ်ဘူးညာနာနုပရိဝတ္တံအနုပရိဝတ္တဆိုတာညာနောက်ပဲလိုက်လောက်တာအတိညာကဒီလိုဖြစ်တယ်ဆိုတော့အဲ့ဒီအတိညာဖြစ်တဲ့အတိုင်းပဲကိုယ်ရဲ့နှုတ်ရဲ့စိတ်နှလုံးရဲ့အကုန်လုံးကလိုက်လောက်တာကိုညာနာနုပရိဝတ္တံလို့ပြောအောင်ပေါ့နော်အဲ့တော့အဲ့ဒီလူကဝုကျွတ်တယ်သူတို့ဘုရားရဲ့ဂုဏ်ကြီးပဲမဟုတ်လားဘုရားကဝုကျွတ်တယ်သူဆိုတော့ဝုနဲ့လောက်တာမဟုတ်ဘူးဘုရားကသူအကျိုးလေးကိုကျွေးတယ်ဟုတ်တယ်ဘောလုံးဘောလုံးဆိုတဲ့ဒိတ်ကအားကျဟုတ်တယ်အဲ့ဒါကဟောဝတ္တရားနဲ့လောက်တာဝတ္တရားနဲ့လောက်တာမဟုတ်ဘူးကွာတော့အဲအတိညာအနေထားအရာဒီလိုကိုလှုပ်ထိုက်တယ်လို့သူပြီးတော့မဟုတ်ဘူးသူကနေပြီးတော့သူ့အတိညာရဲ့ဥထောင်မှုအရာသူလောက်တာအဲ့ဒါဝုကျွတ်တဲ့လူလောက်တာပေါ့အဲ့ဒါလည်းအရဒမဲလောက်မှလုံးနေဘူးကတော့အရဒမဲကြမှာလုံးဝပြတ်မှာပဲအဲ့လိုရန်နေအရိယာတွေမှာလည်းပဲအတော်ကြီးတော့သုသောဝါးတွေတော့ကျွတ်နေပြီပေါ့။သိသုသောဝါးမဟုတ်တဲ့အပိုင်းဆိုင်ရာတွေကတော့ဝုဒ္ဓရာတော့ရှိနေတတ်သေးတယ်ပေါ့။သဒ္ဒရနဲ့ဥစ္စေဓာသောတပန်ပြုတ်သွားမှာ။သဒ္ဒရကလောဘဥစ္စေဓာဒေါသပြရတော့အဲ့လောဘဒေါသတော့ပြုတ်တယ်ပေါ့။ဟိုကျန်တဲ့ဟာသာမျိုးပြီးရတယ်အဲ့လိုမဟုတ်ပါဘူး။မာနောသဒ္ဒရလောဘဥစ္စေဓာဒေါသလည်းဒီလိုလည်းမဟုတ်ပါဘူး။ဒီသဒ္ဒရနဲ့ဥစ္စေဓာပြုတ်တယ်လို့ဆိုတော့သတ္တရနဲ့ဥစ္စေဓာကိုပြုတ်တော့နောင်ဘဝတွေရဲ့ဖြစ်တာမဖြစ်တာဒီတိတရားမရောက်ဘူးလို့ပြောယူလိုက်တာလေတရားဆိုတာဒီလူဘောမှာတင်
ดีูซวยดีกะล่ะอยู่ๆมามาผิดบัวนี่ล่ะกูเตียดีเนี่ยเตียပြောတာမလားဒီမှားပြောတာပဲမလားဒီလိုမှာဖြစ်ပွားနေတဲ့ဥပါဒณะခန္ဓာတရားတွေဒါပဲဒီလူတွေနှိမ့်ဆက်နေတာဖြစ်တဲ့အတွက်ဒီလူဘောမှာဖြစ်ပွားတဲ့ဥပါဒณะခန္ဓာတရားတွေကိုပဲအမှန်ကြအောင်ငါတို့သိပေးပြီးရန်လောက်ပါဟာငါတို့တရားပါလားလို့အဲ့ဒါသိလိုက်ပြီလို့ဆိုတဲ့အခါကျတော့ကိုနောင်ဘွားတွေအပေတကားပိတ်ဖို့လူကျင်နာတို့ဟုတ်ကဲ့နော်နတ်ပြည်တကားပွင့်ဖို့လူကျင်နာတို့ဆိုတာမျိုးကြီးစီစုံမရှိတော့ဘူးသတ္တဥစ္စာမရှိတော့တာအဲ့လိုဆိုတော့ तू တရားသိတယ်ဆိုတာတို့လူကိုလွန်ပြီးတော့ပြင့်ပြာဆိုတာမရှိဘူးရတယ်ဆိုတာလေတို့လူကိုလွန်ပြီးတကလားရကြဆိုတာမရှိဘူးအဲ့လိုမျိုးလို့သိတာမျိုးလောက်ပဲရှိကြရမယ်လေအဲ့ဒါသတ္တရချမ်းတော်တော်ကိုသီရာချမ်းကျတော့မဖြစ်ချင်နေတာကိုလည်းတို့လူပေါ့သလိုတာကတော့အရင်တော့နိဗ္ဗာန်ရောက်တယ်ဆိုတာဒီလူကိုလွတ်ပြီးတော့မဖြစ်တော့တဲ့အဖြစ်ရောက်တာမှနိဗ္ဗာန်ရောက်တယ်လို့ထင်တော့ကိုသီရာဖြစ်ချင်နေမှာပါအခုတော့တို့ရတရားဖြစ်တဲ့နိဗ္ဗာန်ကလည်းပဲဒီလူကိုလွန်ပြီးမှမဖြစ်တာကြီးကိုတို့ရမှာမဟုတ်ဘူးလို့ဆိုတာမျိုးသူသိတယ်ဆိုတော့ဥစ္စရာလည်းလွတ်တာပါ။အဲ့တော့မဖြစ်ချင်တဲ့ဒေါသတော့နိုင်ပါလားလို့ပြောတာ။ဘယ်လိုမဖြစ်ချင်လဲ။မဖြစ်ချင်တာကဒီသက်သက်ဝါရောဖြစ်ချင်တာကဒေါသလည်းမဟုတ်ဘူးဖြစ်ချင်တာကလောဘ။ဒီကတော့ဘာမှမဖြစ်တော့တဲ့နိဗ္ဗာန်ဆိုတဲ့ဟာကိုသူကအဲ့ဒါကိုအပွက်ကိုလက်မခံတော့။အဲ့ဒါလက်မခံတော့။အဲ့ဒါကိုမဖြစ်ချင်အဲ့တော့မဖြစ်ချင်တဲ့ဒေါသအဲ့မဖြစ်ချင်မှုဆိုတဲ့ဒေါသပြီးအဲ့ဒေါသကိုပြင်နေတယ်လို့ပြောတာ။မတော့မဖြစ်ချင်တာလဲဒေါသရတော့မဟုတ်ဘူးပေါ့ဗျာ။ဘာလို့ဆိုရင်တော့မဖြစ်ချင်တာကိုဒေါသလို့မဖြစ်ချင်နေတာကိုယ်တိုင်ကိုယ်ကလည်းပဲတကယ်တော့ဖြစ်တာကြီးကိုမလို့ချင်နေတာလို့သာပြောမှာမဟုတ်ဘူးဗျာ။ဒါလို့ဆိုတော့သူ့ဒေါသရလို့လည်းအရာမကောက်ပါနဲ့။ဖြစ်ချင်နေတာကိုလည်းပဲနောက်ဘဝဖြစ်ချင်တာလဲဒေါသရလို့လည်းအရာမကောက်ပါနဲ့။ဟုတ်ပါတော့။သူ့ရဲ့သူ့ကတော့ဒိဋ္ဌိပဲလေ။ဖြစ်ချင်တယ်ဆိုတာလဲသူ့ကမသိလို့မလို့မှားပြီးဖြစ်ချင်တာ။မဖြစ်ချင်ဘူးဆိုတာလဲသူ့ကမသိလို့မလို့မှားပြီးမဖြစ်ချင်တာပဲမဟုတ်လား။အမှားပြီးတော့မဖြစ်ချင်တာတွေဖြစ်ချင်တာတွေဆိုတာသူ့ဒီမှာမရှိတော့ဘူးဆိုတော့ဒီမြင်မှားပြောက်သွားတာ။အဲဒေါသပြောက်တာလည်းမဟုတ်ဘူး၊ဒေါသပြောက်တာလည်းမဟုတ်ဘူး။မြင်မှားပြောက်တယ်၊မိစ္ဆာဒိဋ္ဌိပြောက်တာ။အဲဒီပြောမှာပဲနော်။အဲလိုမိစ္ဆာဒိဋ္ဌိပြောက်တာဖြစ်တဲ့အတွက်သူပြန်မိစ္ဆာဒိဋ္ဌိပြောက်တာညပဲဖြစ်သေးတယ်။ဒီမှာသူဘာမှမကျင့်သုံးရသေးဘူး။ဟုတ်နော်။ဘာမှမကျင့်သုံးရသေးတာဖြစ်တဲ့အတွက်အရင်တော့ကအင့်လက်ရင်နေတဲ့ဟာတွေအတိုင်းရင့်မိပါလေဦးမယ်ပေါ့။ငါကဆဲပြီးမှပဲကိုသားနဲ့မယားနဲ့ဆက်တန်တတ်တဲ့အလေးထားလောက်ထားတယ်ဆိုရင်ဟောဆဲတာဟာမရေလားမှာတော့မဟုတ်ဘူးမဆဲတဲ့အတွက်နိဗ္ဗာန်ရမှာလည်းမဟုတ်ဘူးဆဲတဲ့အတွက်ဆဲသူဖြစ်ပြီးတကလားအကျိုးရုံမှာတော့အခုပဲငဆဲတဲ့အတွက်ဆဲတာကလွတ်မြောက်သူဖြစ်နေအကျိုးအမြတ်ရမှာကလည်းပဲအခုပဲလို့ဒီလိုသိရပါတော့ဒီလိုသိလို့မို့လို့ဟောဒီလိုသိရင်အခုနှစ်နာမှာဟေးဆဲရင်ကတော့မဆဲရင်ကတော့ဖြင့်အခုအကျိုးရမှာဟေးလို့ပြီးပြီမယ်လို့လည်းပဲငါကဆဲနေကြလေးကနှုတ်ကယင်းနေပြီဆိုရင်ဆဲမှာပေါ့အဲဒီလိုမျိုးလို့ဆဲတာကမှသူကနေပြီးတော့နှုတ်ကနေကျိုးနေလို့ဆဲတာကမှဟာကဒီဆဲတာကြီးကဖြင့်မကောင်းဘူးလေမဆဲမိအောင်ကတော့ဖြင့်နှောင်ကျင်မှပဲဆိုပြီးကြလားသူတောင်းမှမှာပေါ့အာမိမရေငါဒီလိုဆဲမိတာတော့ကတော့ဖြင့်ငါလွန်သွားတယ်ဟာငါ့ကိုဒါလေးတော့ခွင့်လို့ပါဟာနဲ့သူ့ကိုသူပြန်နှုတ်တဲ့အခါကျမှနောက်ကြတော့သူကနေပြီးတော့ကိုနှုတ်ထားတဲ့ဟာကလေးအရာနောင်ငါမဖြစ်စီတော့ဘူးကွာလို့ပြောတဲ့အတိုင်းနောင်ဖြစ်သေးတယ်လို့ဆိုရင်တော့ကိုကသိကြည့်ကြဆုံးတယ်လို့ဖြစ်မှာမဟုတ်လားဟောအဲ့ဒါနဲ့ပဲသူကနေပြီးတော့ကျင့်တာအဲ့လိုကျင့်ပြီးတော့ပါလေဟုတ်ပါဘူးပြီးတော့မြင်တာဒီလိုမြင်တာဗျဟုတ်ဘူးပြီးတော့ပါဘူးဂရီးဥတဲ့ခါကားကြီးမှောက်တာကားမှောက်တာပြီးတော့ကက်ဆက်တွေလည်းကွဲတယ်ဘယ်လိုလဲကွဲပါလားဒီလိုထုံချုံတယ်ပါခင်ဟောဘယ်တော့တာမလားရောက်တဲ့လေခါနေတော့ပါဟုတ်ပြီအဲ့တော့ထုံချုံတဲ့ခါကျတော့ဒီရောက်ရတဲ့ခါကျတော့ဒါခေါင်းကလူပေါ်ဒီပေါ်မှာဘောတရားမကဲအောင်နေနေတာပေါ့။ဘူကလည်းပြချလို့တာမဟုတ်ဘူး။ကားလည်းပြချလို့မတော်လို့တိအောင်လက်ပြောကြတာ။သူတို့တော့ပြင်းနေတယ်ပေါ့။ဟုတ်ဘူး။နောက်တစ်ခါတပြီးတော့တစ်ခါသိက္ခူကြီးတစ်ခုပြင်းတာပေါ့။လိမ့်နေတာဒီလိုသိက္ခူရ။သူတို့လည်းများပြီးသိက္ခာမရှိကဲပေါ့လို့အဲသူတံမိုးအများကြီးတော့ကြမှာဒေါသတော့မဟုတ်ဘူး။ဒီကြပါလို့ဖြစ်နေတယ်။ဟုတ်ပါဘူး။အဲ့ဒါကဒီကအတိနောက်ကြလို့ဒရီမလို့ရင်ဖြစ်ပြီးတော့ဒရီမမိတ်ရင်ဒီဘောတရားမဖြစ်ဘူးလို့နေတယ်။အဲ့ဒါကြပြောတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီတိတံမှုအကြည့်သိနဲ့မဆိုင်ဘူးဒီလောဘတရားအတိသတိမိတ်ဖြစ်ပြီးတော့သတိမိတ်မဖြစ်ဘူးဆိုတဲ့ဟုတ်ပါတယ်သတိမရှိရင်ယောနိတော့ပေါ့နော်အဲ့ဒါနဲ့အသင်အသင်နှလုံးမသွင်းမိရင်ဖြစ်မှာပဲဟုတ်ပါဘူးသေးသေးကြီးကြီးဟုတ်ပါဘူးအသင်အသင်နှလုံးသွင်းမိရင်သေးသေးတည်းမှမဟုတ်ဘူးကြီးကြီးလည်းမဖြစ်ဘူးပေါ့နော်အဲ့အသင်အသင်နှလုံးသွင်းနိုင်ဖို့ဆိုတာငိုတဲ့အတိရင်တစ်ခုကိုဥဒိသာဖြစ်နေသိနေပြီလားသိရလိမ့်မယ်လေသိရပါအဲ့ဒိသာဖြစ်နေတဲ့ငိုကမှန်မှန်မှန်တော့မသိနေရင်ကတော့
ต่ที่ย้อนนี่ตัวเลยมันอู้ไงเออย้อนนี่ตัวเลยอู้เอาแต่สิ่งที่เนี่ยกูว่าเรียนที่สามกูยิ่งเรียนที่สามที่ที่เพียงเนาะก็เลยว่าเลยเออเรื่องนี้มาเลยที่โน้ตจะดูครับถ้าเราดีที่ได้ยินได้มาทำไม่ได้เราตัวแรกแบบนั้นที่ดีกูยินเอาที่เราเป็นอะไรมาที่ยินมาตัวแรกที่เราเป็นอะไรเราเป็นอะไรดีกว่าเวลาแบบว่าเราแบบที่ไหนเนี่ยถ้าเราชิมมาชิมมาเนี่ยฉันเล่าว่าที่อาการมาอยู่ที่รู้ภาวะอยู่ที่รู้ที่ไหนอยู่ที่รู้คนนี้เนี่ยนักกู้เงินมาที่ไหนอยู่ที่รู้ที่ไหนนักเงินตู้เงินเอาภาวะอยู่ที่รู้ภาวะนักเงินตู้เงินอาการมาอยู่ที่จะรับคนนี้เนี่ยช่วยอะไรไปดีใจกว่าเลยอากงชาวไหนมาอาการมาอยู่ที่ช่วยช่วยอะไรอาการมาแต่คนนี้ยังไม่มาพูดอะไรหาคุณว่าเออแล้วอากรรมบุญยุคยุคราชีเอามังการที่เรียกอุปมาอุปเมียอะไรอากรรมเนี่ยอากรรมอะไรดูดีกว่าไม่ดูรู้ใช่ไหมดูเปล่าไม่เปล่ามาที่เราคิดว่าก็อุตส่าห์รู้อากรรมกูกูขมยาบด้วยล่ะก็ตัวดีตัวบ่ที่ปฏิจามีราเรียบร้อยสุดเลยมังการนี่เราดีปฏิจามีราปฏิบาลปฏิบัติยาสุดเลยนี่มีว่าในที่ว่าการยุคยุคชีชีแต่เจเจไปแล้วครับเดี๋ยวจะพอจะเอาเดี๋ยวอากมาสว่าเรียกมาเดี๋ยวชี้ขาတော့เนี่ยๆๆอากงทองญาติอากงทองท้าลูกยัดขึ้นท่าเลยแล้วมันสุเทศนาดีกว่าเลยเออเอาเนาะเทศนายุติโดยเทศนาตรัสญุญญาจิตนี่หว่าย้ายญุญญาจิตนี่ของอากงทองท้าจ๋าแล้วไอ้เทศนายุติโหอากมายุติก็အာဂမစရာအာဟုရှိမှအာဂလူလို့ပြောတယ်တကယ်လည်းပဲသူကဆောင်းထားယူထားမှာသူကလည်းအာဂလူဖြစ်တာပေါ့ဟုတ်ပါဘူးအဲ့ဖြစ်တဲ့အတွက်အဲ့ဒီအာဂလူကအာဃာအာဓမနဲ့အာဂမယုတ်တိကအာဓမဒေသနာယုတ်တိကလည်းပဲဒေသနာယုတ်တိဆိုတဲ့ဒေသနာတွေပြင်ပြချက်တွေကိုပဲသူကအာဂုံဆောင်းလာဖြစ်တဲ့အတွက်အာဓမဒီပါပဲလို့ပြောဒေသနာယုတ်တိနဲ့အာဓမယုတ်တိဆိုတာဒီလိုပေါ့ဘုရားတို့ပြုလို့ဒီဒီကသူ့ရဲ့အခါမှာဆိုရင်ဒီတော့ဒီကဒီကနိကေဒီကနိကာယဒီကနိကာယနိကာယဆိုတာနိကာယဆိုတာအပေါင်းတယ်အဲမိတိမနိကာယဆိုတော့တုတ်အလတ်လေးကိုသူ့တယ်ပြောမိတိမနိကာယဒါကသူရသူရရှင်ရရှင်ရတွေကိုသူ့ခါတာမျိုးကြတော့တန်ယုဒ္ဓနိကာယအဲဒီတော့ပြောလို့ဒီတောင်ပိုင်းသာသနာအဲ့လိုမျိုးလို့ပြောနောက်ပိုင်းသာသနာကျတော့အဲ့လိုမျိုးလို့နိကာယလို့ပြောတော့တယ်ဒီကကမဒီကတွေကိုဒီအတုတ်ရှိတွေကိုဆောင်းထားတာပေါ့နော်ဒီကကမမိတိမာကမတုတ်လက်တွေကိုဆောင်းထားတာပေါ့ဒီလိုမျိုးလို့ဆိုတော့နိကာယနိကေဆိုတာနဲ့အာကမဆိုတာနဲ့အတူပါပဲလို့ဆိုတော့ဟုတ်ပါဘူးအဲ့တော့ယုတ်တိကတော့2မျိုးပါပဲ2မျိုးပဲလို့ဆိုတာတဘာဝယုတ်တိအာကမယုတ်တိပေါ့နော်အာကမယုတ်တိဆိုတာဒေသနာယုတ်တိတော့ပါပဲအဲ့ဒီဒေသနာယုတ်တိကိုပဲဈေးခါအာဟုဆောင်းရတာဖြစ်တယ်ကွအဲ့ဒီအာဟုဆောင်းထားတာတည်းကထွက်လာတယ်ခင်ဗျာဒီလိုအာဂမယုတ်တိကိုပြောတာပါပဲနော်တရကယုတ်တိကြတာတရကယုတ်တိဆိုတော့စက်တည်တက်ခါရနေပြောတာဟုတ်ပါဘူးအဲ့တော့သဘာဝယုတ်တိနဲ့တရကယုတ်တိကလည်းတူတယ်လို့ပြောပါပါပဲနော်သဘာဝယုတ်တိဆိုတော့ဒီပြောဆိုစကားကိုခင်းကြည့်လိုက်တယ်ခင်းကြည့်လိုက်တဲ့အခါကျဩခင်းကြည့်လိုက်တယ်ဆိုတာအဲ့ဒီပြောဆိုစကားကိုစကားနဲ့မခါမထားတော့ဘူးနဲ့ဖြစ်ရတဲ့အထင်ကြီးအကုန်လုံးကိုချကြည့်လိုက်တာပေါ့နော်အော်ခင်းကြည့်တယ်ပြောတော့ပါပဲနော်အော်ပဲတက်တည်ထူတာလို့လည်းပြောပါဘူးဒီစကားရဲ့စကနဲ့ကိုသိသိချာချာတက်တည်ကြတာကိုဒါရကလို့ပြောတတ်ပါဘူးနော်အဲဒါရကယုတ်တိအဲဘယ်လိုပြောလဲဖြစ်တယ်သဘာဝယုတ်တိလို့ဘယ်လိုပြောလဲဖြစ်တယ်ဟုတ်တော့လားအဲသဘာဝယုတ်တိနဲ့ဒါရကယုတ်တိတူမယ်လို့ပြောပါတယ်အော်အာဂမယုတ်တိနဲ့ဒေသနာယုတ်တိဆိုတာလည်းတူတယ်လို့ပြောပါအဲလိုပါသိဟိုတဲ့စကားအသုံးဆုံးနေပဲခြံထားကြတာပါသိတူပါဘူးအဲ့ရယုတ်တိကတော့နှစ်ချက်ပါပဲနော်။ဟုတ်ကဲ့။အဲ့ဒါမမမလွဲမသွင်းဖန်နိုင်တာကရယုတ်တိရော။အဲမလွဲမသွင်းဖန်နိုင်တာကတော့တကယ်တော့သဘောယုတ်တိပေါ့။သဘောယုတ်တိကတကယ်ဖြစ်ရပြရတယ်။ဥပမာလိုမယ်။လူဆိုတာဟုတ်တယ်မလား။မျက်စိနှလုံးနဲ့နားနှာပေါက်နဲ့အဲ့လိုပဲတခါလဲခြေလက်ကောင်းခါနဲ့မတက်သွားတဲ့သူဟုတ်တယ်ကွာ။အဲ့လိုမျိုးလိုပြောတယ်ပေါ့ဗျာ။အဲ့လိုပြောတဲ့ဆိုရင်အဲ့လိုပြောတဲ့လူဖြစ်ကိုဟောနေပြီးတော့အဲ့လိုမျက်စိနှလုံးနဲ့နားတမောင်းနဲ့ခြေလက်ကောင်းခါနဲ့မတက်သွားတဲ့သူကိုဒီလိုအနေနဲ့ဒါပြတယ်ဆိုရင်သူကတာရကပဲလေဒါသူကတဘာဝပဲလေသူတကယ်အဖြစ်ရှိပြီပြလိုက်တာဒါကြောင့်မို့အဲ့ဒါအမှန်တာဘောလို့ပြောအဲ့လိုရောလူဆိုတာဘယ်လိုနေထားရှိတယ်
ลูกสาวก็รู้ปุตตะชีได้เนี่ยตาได้ปีเนี่ยก็ยี้ทําแล้วลูกไม่มีรู้สว่าละจ้ะลูกไม่มีรู้รู้สึกเองเออ तू ပြောได้ तू อ่ะลูกเนี่ย तू ดูเลยมั้ยไม่ดูดูเลยมั้ยล่ะสรเอาอยู่ลูกก็ก็ทีเสียชีด่าวะเนาะผมก็รู้ว่าอายุจิตเยอะลงได้มันเลยบลูเนี่ยดูด่ากว่าเนี่ยပြောได้สว่าละจ้ะบลูดูมีรู้ล่ะรู้สึกเองไม่รู้อ่ะไม่มีรู้เนี่ยပြောได้รู้สึกเองถ้าเจตนายุทธิเนี่ยပြောล่ะเนาะอากวายุทธิเนี่ยပြောล่ะเนาะชี้ขาก็ဘလူဆိုတာဘယ်လိုရှိတဲ့ဟုတ်တယ်မလားဘလူဆိုတာနှာခေါင်းလေးလည်းတူတူလေးတယ်ဗလက်ကြီးလည်းပြဲပြဲကြီးနဲ့တယ်မျက်လုံးကြီးလည်းပြူးပြူးကြီးနဲ့တယ်ခဏောင်လေးလည်းတူတူလေးနဲ့တယ်နဲ့သူပြောလို့ပြောတာပေါ့လားဗျာအဲ့လိုပြောတော့ဒါတဘာအာဂမတွေကြားဘူးထားတာကြည့်ရလေကြားဘူးထားတဲ့အချက်လက်ရစင်တော့ဒီယုတ်ကြီးကမျက်လုံးကြီးလည်းပြူးပြူးကြီးနဲ့ဗလက်ကြီးလည်းပြဲပြဲကြီးနဲ့ဘလူဆိုတော့ဟာဘလူယုတ်ကြီးကွာတကယ်ဘလူနဲ့တူလိုက်တာလို့ဆိုတော့ແກ່ບູຍີເດຕິດາບໍ່ຮູ້ຢູ່ເດອາກະມາອ້າຍຕິດແນ່ບໍ່ເນາະຍາບຸນາວ່າແນ່ຕິດແນ່ບໍ່ພະຍາສັດນາຕິດແນ່ເອອັນນີ້ບໍ່ວ່າບາລີດໍວ່າດີດໍວ່າຕິດຖ້າວ່ານິບານແລະອາກະມາຍາກາດຽວດີພຽງອີ່ດີບາລີດໍໂອ້ເອີ້ອີ່ອາກະມາກະຍောက်ດາບໍ່ເອອັນນັ້ນແນ່ດີອາກະມາແນ່ຊູຍາມເດລະຕະມຸດີຢູ່ວ່າແດ່ໂຕອາມານໍດະຖາຊາລະບໍ່ຍານິບານາອາກະມາລະສາອາກະມາສາອາຊິຍະກະມຸດັບကမှုကကမဏီသွားခြင်းကိုပြောပြီးတော့အာကတော့ရောက်တာကိုပြောတာ။သွားတာမဟုတ်တော့ဘူးလေအာထည့်လိုက်တဲ့အတွက်ကမှုကသွားတာပဲ။အာထည့်လိုက်တဲ့အခါကျတော့သွားတာမဟုတ်တော့ဘူးရောက်တာကိုပြောတာ။အဲဒါကြောင့်အာဂမဆိုတာရောက်တယ်။နိဗ္ဗာန်အာဂမဆိုတာနိဗ္ဗာန်ရောက်ခြင်းလို